တွက်မဟုတ်ခဲ့ဘူးဆိုရင်ချစ်တယ်ဆိုတဲ့စကားကိုလုံးဝမသုံးသင့်ဘူးနော်မမကဒီပတ်မှာနေနေရကြပြီပေါ့နော်ဟိုအခုဒါနဲ့ဆိုလို့ရှိရင်လည်းပြန်လာဖြစ်တာ၃ကောင်းမြောက်ပြောပြန်လာလည်းဖြစ်တာလေအိမ်အောင်ပြူတာကတော့ဟိုဟာကြာပြီပေါ့နော်ဟို2016ပေါ့အဲ့အချိန်လောက်ခဲ့တာထားရမန္တလေးကတော့ဟိုဟာမမကအမှတ်တရမခင်နေစီကာရိုက်တာနဲ့ပေါ့နော်ဟိုရိုက်ကွင်းပေါ်မှာအမှတ်တရကြီးကတော့လုံနိုင်ပါမလားဆိုရယ်စိုးရင်စိတ်တွေလည်းဖြစ်တယ်မစားဖြေရဆိုတော့လေအဆက်တွေပြတ်သွားတာလည်းကြာပြီဆိုတော့ဟိုစိတ်တော့လှုပ်ရှားနေတာပေါ့နော်ပထမဆုံးအင်တာဗျူးစားဖြေရတယ်ဆိုတော့ဟုတ်ကဲ့ပါရှင်အဲ့တော့ဒီအနည်းငယ်လောကနဲ့အတွင်းထားတဲ့အကြောင်းလေးပေါ့နော်အဲ့ဒါလေးကိုပြောပြပါဦးဟိုဟာမေမီကဒီပတ်မှာနေနေရကြာပြီပေါ့နော်ဟိုအခုဒါနဲ့ဆိုလို့ရှိရင်လည်းပြန်လာဖြစ်တာ၃ကောင်းမြောက်ပြောပြန်လာလည်းဖြစ်တာလေဟိုရှေ့ရနှစ်ခေါက်မှာတော့လည်းဟိုလာပိုင်းမနေလိုက်တဲ့အခါကျတော့ဈားထဲမှာဆက်တွေပြတ်နေတာပေါ့နော်ဟိုအခုကကျတော့ဒီမိရဲ့ဖွားဖွားပေါ့ဖွားကျဲမာရဲ့အခြေအနေကမကောင်းရှင်းနှစ်ပြီးခဲ့တဲ့နှစ်တည်းကတော်တော်ကျဲမာရဲ့အခြေအနေဆိုးတာပြီအဲ့တော့အခုတော့နည်းနည်းပြန်ကျဲမာလာတဲ့အချိန်မှာဟိုသူ့နာမှာနေပေးခြင်းနဲ့နောက်ပြုစုပေးခြင်းနဲ့ပေါ့နော်အဲ့ဒါကြောင့်ဖြစ်တယ်အဲ့တော့ဒီဟုတ်ပြန်လာတာအနည်းကြာပါဘောရင်ဟုတ်ကဲ့ဒီတစ်ခေါက်တော့ကြာကြာနေပြီမှာဟုတ်ကဲ့ပါအဲ့တော့ overseas ကိုဘယ်လိုလုပ်ရလဲရောက်သွားတယ်2016ခုနှစ်လောက်ထဲရောက်လာပါဟုတ်ဟုတ်ဆိုတော့ရောက်သွားတဲ့ခါမှာရောကိုယ့်ရဲ့ဒီအတွေ့အကြုံတွေပေါ့ကိုယ့်ရဲ့နေနေလေးကိုပေါ့နော်ကိုယ့်ရဲ့တိုင်းပြည်လေးဖုန်တဲ့ခါမှာဘယ်လိုမျိုးအခက်ခဲအတွေ့အကြုံတွေရခဲ့ဟိုအဓိကဟိုအခက်ခဲရလေဟိုမိသားစုနဲ့ကိုကပထမအောင်ဆုံးကြကြခွဲဘူးလားဆိုတော့အိမ်ုံလွမ်းနဲ့အိမ်ုံလွမ်းနဲ့ခံစားချက်နောက်ပြီးတော့ဟိုအစားအသောက်တွေအဆင်မပြေတာပေါ့နော်အဲ့အခက်ခဲလေးရတော့ရှိတာပေါ့ကျွန်တော်ကတော့ဟိုအရင်ကြီးကြီးမားမားဟိုလိုမျိုးရောမရှိပါဘူးမင်းလေးရောဖုန်းနဲ့ပြောပြတာဒီဖုန်းနဲ့ရောပြောပြတာပေါ့နော်ဟိုဒီအခုကလည်းဟို online အနေနဲ့ဟိုပြောလို့ရတယ်ဆိုတော့လေဗီဒီယိုတော့အမြဲဗီဒီယို call တွေတော့ပြောပြတယ်ဒါပေမဲ့လည်းဟိုအတူတူမရှိနေရတော့ဟိုလွမ်းတာပေါ့နော်မိသားစုတို့ဟုတ်အိမ်အောင်ပြူတာကတော့ဟိုဟာကြာပြီပေါ့နော်ဟို2016ပေါ့အဲ့အချိန်လောက်ထည့်ရတာဟုတ်ကဲ့ပါရှင်အဲ့တော့ကိုယ့်ရဲ့ဒီအိမ်အောင်ကြီးနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့စိတ်ပိုင်းကြဖြစ်ရတာဒါလေးကိုပြောပါစိတ်ကူးရရနဲ့ထပ်တူကြပါလေဟုတ်ကဲ့ပါရှင်အဲ့တော့ဒါအနုပညာနဲ့ပတ်သက်ပြီးတော့ချက်ပြောမလားဟုတ်နော်ဆိုတော့ဒီအနုပညာလောကတွေကိုဖယ်ချင်လောက်ထည့်ရစားပြီးတော့ပြောခဲ့ရတယ်မင်းကဒီဟိုဟာပထမနှစ်ပေါ့နော်ပထမနှစ်မှာဟိုမင်းကြီးဆရာ Mr. Bright ရယ်လေဆရာစီမှာတင်နန်းတက်တယ်တင်နန်းတက်ပြီးတော့ဒီပြိုင်မွဲကြီးမှာပြိုင်မွဲကြီးထောက်ချက်ဝင်ပြိုင်နေပေါ့နော်ဝင်ပြိုင်ပြီးတော့ဟို2011ခုနှစ်မှာဟိုဟာဒီချေမြရွှေပါနဲ့ဆရာထီမင်းထွန်းတို့အလုပ်စီစဉ်နဲ့ Miss Christmas မှာဟိုပြိုင်မွဲဝင်ခဲ့တယ်ပြီးတော့အဲ့မှာဆူရရတယ်ပေါ့နော်အဲ့ရနေတစင်ပြီးတော့မှဒီ MRTV ဘိုးကနေဇလန်းတွဲကြီးရိုက်ဖို့ဟိုလျှောက်လာရခေါ်တဲ့အခါမှာဟိုကိုလည်းတင်းဆောင်တာအရင်ဝါသနာပါတဲ့ခါကြတော့လေအစင်စင်ပေါ့ဝင်ပြီးတော့ကြိုးစားခဲ့ရပေါ့ဟုတ်ကဲ့ Tower on the lonely day တင်းဆိုင်ကျောင်းကောင်းပါပါလေဆရာကြီးဟုတ်နေပါလေမိတော်ကလာကြားလာပါလေနင်းစီရဲ့နင်းနာလေးကိုမြင်လိုက်တော့မှပဲအားလုံးပြင်းသွားတာ Tower Mandalay ကတော့ဟိုကမိမိချက်ကအမှတ်တရမခင်နေစီကာရိုက်တာနဲ့ပေါ့နော်ဟိုရိုက်ကွင်းပေါ်မှာအမှတ်တရကြီးကတော့လုံနိုင်ပါမလားဆိုရယ်စိုးရင်စိတ်တွေလည်းဖြစ်တယ်နောက်ဆရာဦးမြင့်မင်းဟိုဟာမမျိုးရဲ့ဆရာဦးမြင့်မင်းကလည်းဟိုရိုက်ကွင်းပေါ်မှာတေချာလေကိုဟိုကြောက်စိတ်တွေပါရီအားလုံးမရှိအောင်ဆရာတေချာအနီးကပ်ကိုတင်ကြားပေးခဲ့ဒီကာရိုက်တာကိုလည်းငုံဝင်မချင်းပေါ့နော်ဆရာကစိတ်ရှိရှိနဲ့ကိုတင်ကြားပေးခဲ့ရတော့အမှတ်တရပါပဲဆိုအဲ့ဒါလည်းတော့ကိုယ့်အတွက်ကပထမဦးဆုံးဇလန်တွေဖြစ်တယ်လေပြန်လာမှုကတော့ကင်မရာကြောက်တာတွေပါလေရှိခဲ့လားသူကလည်းအများကြီးဆိုကင်မရာကြောက်တာတွေလည်းရှိခဲ့တယ်နောက်ဒီဟိုအပြင်နေထွက်ရိုက်ကြတဲ့အခါမှာလည်းဟိုဒါကိုယ့်အတွက်အတွေ့အကြုံဟိုလူတွေအများကြီးရှိမှအဲ့လိုအတွေ့အကြုံတွေအဲတခါမှမရှိဘူးတော့လေအဲကင်မရာကြောက်တာရောနောက်လူတွေအများကြီးဟိုကြောက်တဲ့စိတ်တွေရောဟိုတည်ုံမဆောင်နိုင်ပေါ့နော်အဲ့လိုမျိုးကြောက်စိတ်တွေနဲ့အဲ့လိုမျိုးဖြစ်တာတော့ရှိခဲ့တယ်ဟုတ်ကဲ့ပါအဲ့တော့ဒီမခင်လေးစီရဲ့ character ဝင်မှုတော့ပေါ့နော်ဘယ်လောက်ထိဟိုဒီစိတ်ကိုအားစိုက်ခဲ့ရလဲဒီဇာညုံးစားရပြီဆိုတော့ဒီမခင်နေစီကိုပါဝင်ရမဲ့ကာရိုက်တာကိုတေချာဟိုအထက်ထက်ခါခါဇာညုံးကိုဖတ်တယ်နောက်ပြီးလို့ရှင်ဒီမရိုက်ခင်မှာလည်းတင်တန်းနေအမတူဘိုးကနေပြီးတော့ဟိုတင်နန်းနေပို့ချရရှိရလေအဲ့ခါမှလည်းတေချာဟိုစူးစမ်းပြီးတော့တင်နေနောက်
အစညောင်းဖတ်တယ်ကိုပါအောင်လည်းလေးကျင်တာပေါ့နော်ဂျိုပြီးတော့အဲ့လိုမျိုးတော့ဂျိုးစားခဲ့ဟုတ်ကဲ့ပါအဲ့တော့ဒီစကားမှဆိုလို့ရှိရင်ပေါ့နော်ခမောင်းဆိုတာပြိတ္တတွေကဒီသာရမန်လေးရဲ့ဒီခမောင်းပိုင်းမှာပဲပေါ့ဘိုင်းကျင်မှာပဲနော်ဆိုတော့တတိဆုံးတက်တဲ့ဆင်းရဲလို့အရန်ပေါ်ကြိုက်တာအဲ့ရအကြည့်ရရတကယ်လို့အေဂျင့်နေဆိုတာစကရီတော့ရရပြီးတော့ကွန်မန့်နေပေးခဲ့တာလည်းအများကြီးပဲဟုတ်ကဲ့အဲ့လိုမျိုးဖြစ်အောင်လို့ကိုယ့်ဘက်ကဘယ်လိုမျိုးပြောဆောင်ရလဲဒီအဓိကကတော့ဆရာပဲပေါ့နော်ဆရာဦးငိမ့်မင်းကဟိုအနီးကပ်ကိုလေဟိုဟာဒီမျက်လုံးအကြည့်တွေကအစပြင်ဘလို့ဒီ flow တွေကိုဘလို့ပြောရမလဲဟိုလိုနေလို့ရှင်လဲတေချာမရောက်ရောက်အောင်ပေါ့စောင့်ပြီးတော့ဆရာတေချာသင်ပေးခဲ့အခန်းလေးပေါ့နော်အခန်းလေးဆိုတော့ဟိုအမှတ်တရကတော့ဟိုအများကြီးပေါ့နော်အဲ့မခင်နေစီ character နဲ့ပတ်သက်ပြီးတော့အမှတ်တရအများကြီးပါပဲဟုတ်ကဲ့เนี่ยทาร่าด้วยมะหอกเขวสวยฉิดเด้สวยสกาโอ้ลงว่ามันต้องเต๋อเนาะแล้วนี่ตุยมาอ๋อบลูนี่กว่าช้าว่าเลยเต๋อสามูเนี่ยอ๋อบากว่าช้าว่าเลยสอดีแมคเคนเนซีคาแรคเตอร์มาตรงว่าจ้ะรอดีโหชิคอะยินแบ็คคิดปုံซะမျိုးป่ะเนาะดีแปนนุตุยมาจ้ะรอแฮนนี่คิงคาแรคเตอร์อ่ะโหแฟนဖြစ်တဲ့အတွက်ဟိုဒီคาแรคเตอร์มาဝင်အောင်ဟိုတေချာကြိုးစားရတယ်နောက်တစ်ခုကဟိုအပြင်မှာလဲဟိုစကားပြောတာလေးရယ်လေလေးတဲ့အခါကျတော့ဟိုအဲ့မှာကျတော့ဒီစကားပြောတဲ့ flow တွေကအစားတေချာလေးချင်းရတာပေါ့နော်ဟိုအဲ့လိုလေးလေးပြောလို့ရှိရင်လည်းအဆင်မပြေဘူးလေအဲ့တော့ကိုယ့်ရဲ့စကားပြောဆိုရအစားအဲ့လိုမျိုးတေချာလေးလေးချင်းရတာဟုတ်ကဲ့အဲ့ဒီစကားရဲ့မှာဆိုရင်ဒါအနီကမှုဖို့အင်းနဲ့ပြည့်စုံတဲ့ခန်းနေမှာဆိုအရင်တော့ပြောရတာပေါ့နော်ဆိုအဲ့လိုမျိုးသိနေမှကျတော့ဘယ်လိုမျိုးအားထည့်ရလဲဟုတ်ဟိုအဓိကတော့ဒီတီတို့ကလက်တွဲပြီးခေါ်ခဲ့တာပေါ့နော်ဟိုခုမှလိုနေသေးရဲ့ဒီအခန်းလေးကလိုနေသေးရဲ့ဒီလို flow နဲ့ပြောရမယ်တမိမရောက်သေးဘူးအတေချာလေးကိုတင် जा ပေးခဲ့တာပေါ့နော်ကိုကလည်းဟိုဒီ character မှာမလုံနိုင်မှာပြီးရင်ဒီ van set ရုပ်ကိုလည်းမပြီးပြင်မှာစိုးရင်စိတ်တွေလည်းရှိခဲ့တယ်လीအာဒီတီတို့ကတေချာလေးကိုတင် जा ပေးခဲ့ပါတယ်ဟုတ်ကဲ့ဆိုတော့ဘယ်လိုမျိုးအထူးလူခဲ့ရတယ်လဲဒီတီရဲ့တရုပ်ဆောင်မှုနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီတီကတကယ်ကိုလေဟိုဝါရဲ့တကယ်အမှုပညာရှင်တယောက်ဖြစ်တဲ့အတွက်ဟိုအနီးကပ်လည်းသင်ကြားပေးခဲ့တယ်နောက်အတူယူခဲ့ရတယ်လည်းအများကြီးပေါ့ဟိုဒီ personally မှာလည်းဒီတီကိုလေးစားရတယ်နောက်ဒီအမှုပညာပိုင်းမှာလည်းကိုကဟိုအားကြရတဲ့အမှုပညာရှင်ကြီးဆိုတော့လေနောက်ထပ်ကကြတော့မမကြီးကဝိညာဉ်ရှိုက်တန်ဇက်လန်တွင်းမှာကြတော့ Mabel ဆိုတဲ့ character နဲ့ပါဝင်ခဲ့တာပေါ့နော်နောက်ပြီးတော့ဒီလူရည်ချွန်ဇက်လန်တွင်းမီဂျွန်ဇလန်တွေမှာကြတော့ဒေါက်တာစီးစာဘူးပေါ့ဆိုတဲ့ character နဲ့ပါဝင်ခဲ့ရမှာဟုတ်တယ်ဒါတေးဥဆောင်ဖြစ်ချင်တဲ့ဒီဆောင်ဆိုတော့เนาะကိုယ့်ရဲ့ဒီလှုပ်ရှားမှုတွေပေါ့တိတိပေါ်မှာတွေ့ရတဲ့အခါမှာပီတိတွေကဘယ်လိုဖြစ်လဲကိုယ့်ရဲ့ဒီစ조사ခဲ့ဟာကိုဒီ series တွေပြန်ပြရတဲ့အချိန်မှာတော့အရင်ပီတိဖြစ်မိရယ်ဟိုကိုယ့်조사ခဲ့တဲ့အတိုင်းဒါဟိုတနေရာလေးကိုရခဲ့ပေါ့เนาะအဲ့တော့ကို series တွေ TV ပေါ်မှာပြန်တွေ့ရတဲ့ခါမှာလည်းအရင်ဟိုခြေနဲ့တည်းပြီးတော့ဟိုပီတိလည်းဖြစ်ကြပါတယ်ဟုတ်ပရိသတ်အောက်ပြီးမှာရောဘယ်လိုမျိုးရှိလဲဒီထာရမန်တလေးတော့ကတော့မခင်နေစီ character ဆိုလို့ရှိရင်လည်းဟိုအရင်ဟိုသဘောကျတယ်ဟိုမခင်နေစီ character နဲ့လည်း light တယ်ပြီးတော့ပန်းနုတွေဇလန်တွေမှာလည်း Henry King characterဝိညာဉ်ရှိုက်တယ်မှာဆိုလည်းဒီ Mabel ပေါ့เนาะဟိုအားလုံးကိုအတိမတ်ပြုပေးကြပါတယ်ဟုတ်အခုလိုဝေးကွာနေတဲ့အချိန်မှာပရိသတ်တွေစကားတွေကိုပြောကြည့်ဒီ social media ကြတော့ဒီမတုံးဖြစ်တဲ့အခါကြတော့လေအလန်းဝေးနေတာပေါ့ဟုတ်ဟိုအခုအထီပေါ့နော်ဒီဇလန်ဒရဲမှာပါဝင်ခဲ့တဲ့ character အဲတယောက်ချင်းစီတိုင်းအောင်လဲဟိုအမှတ်တရရှိနေပြီးရဲ့အတွက်အရင်လဲဝမ်းသာပါတယ်ကျေးဇူးလည်းတင်ပါတယ်ဟိုဒီနောက်ထပ်စူးစမ်းဖို့အခွင့်ရရှိမယ်ဆိုလို့ရှင်တော့ဟိုထပ်ပြီးတော့စူးစမ်းအောင်ပါလို့ပြောစမ်းပါတယ်ဟုတ်